မွန်ပြည်နယ်မှာအရင်လတော့တွင်းကရေကြီးမှုတွေကြောင့်ပျက်စီးဆုံးရှုံးသွားတဲ့လေယာဉ်မြေများအတွက်တက်ဆိုင်ရာကြေးဝါလေယာဉ်မြေစီမံခန့်ခွဲမှုအဖွဲ့ကနေတင်ပြလာမယ်ဆိုရင်ပျက်စီးသွားတဲ့လေတဧကကိုစပါးတသိန်းနှုန်းနဲ့ပြည်နယ်အစိုးရအဖွဲ့ကနေပတ်ပိုးကူညီလျက်ရှိတယ်လို့သိရပါဗျ။စက်တင်ဘာလ26ရက်နေ့ကမွန်ပြည်နယ်လွှတ်တော်ရဲ့17ကြိမ်မြောက်ပုံမှန်အစည်းအဝေးမှာမှုရုံမြို့နယ်မဲဆန္ဒနယ်အမှတ်1ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါ်မြတ်တန်ကီမော်ကရေမြုပ်၍ပျက်စီးသွားတဲ့လေယာဉ်မြေတွေကိုကူညီပေးဖို့အစီအစဉ်ရှိမရှိခရုတွေဖြတ်လို့ပျက်စီးသွားတဲ့လေယာဉ်မြေကိုလည်းမြေကဲသို့ဆောင်ရွက်ပေးမလဲစတဲ့မိကုံးတွေကိုမေးမြန်းခဲ့ပြီးစိုက်ပျိုးမွေးမြူရေးနဲ့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဦးထွန်းထဲကအခုလိုပြန်လည်ဖြေကြားခဲ့ပါတယ်ခရုတွေဖြတ်လို့ပျက်စီးသွားတဲ့လေယာဉ်မြေများကိုလည်းတောင်သူများပြန်လည်စိုက်ပျိုးလိုမယ်ဆိုလို့ရှိရင်အခုလာဆန်မိုင်းမှာရေရောနေသွားပြီးမိုးကလည်းနှဲလာပြီးဖြစ်တဲ့အတွက်စိုက်ပျိုးသင့်တဲ့တက်တန်းသူရက်တရာခက်ရှိတဲ့ထိုင်းနှန်းကောက်စပားမျိုးများရရှိဖို့ဆက်သွယ်ဆောင်ရွက်ပေးနေတယ်လို့ဝန်ကြီးဦးထွန်းထွေးကဆက်လက်ဖြေကြားခဲ့ပါတယ်။ရေကြီးမှုကြောင့်ပျက်စီးသွားတဲ့အေကတွေကိုတောင်သူတွေကအဆက်မပြတ်ပြန်လည်စိုက်ပျိုးနေတာကြောင့်ပျက်စီးဧကကိုအတိမပြုတ်နိုင်ခဲ့ဘူးလို့ဦးထွန်းထေကပြောပါတယ်။ဟိုဒီလိုဖြစ်နေတဲ့အပေါ်မှာဟိုတာဝန်ရှိတဲ့သူတွေအနေနဲ့ကတော့ဟိုကိုယ့်ရဲ့တာဝန်ဝတ္တရားအမြောက်လုပ်ပေးမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေနိုင်တဲ့အနေအထားမျိုးတွေဖြစ်လာပြီးတော့ပျက်စီးဆုံးရှုံးမှုကိုလည်းပဲအများကြီးဟိုထိန်းသိမ်းနိုင်တယ်လို့မှားတော့အဲ့လိုပဲမြင်ပါမှုရုံမြို့နယ်မှာရှိတဲ့ပင်လယ် DA ဝင်ရောက်တဲ့စပားဆိုင်ခင်းတွေမှာ2023ခုနှစ်ကစတင်ပြီးတော့စပားဖြတ်ခရုများစတင်ဝင်ရောက်ခဲ့တယ်လို့သိရပါဗျ။